အခုဆက်လက်ပြီးသတင်းဆောင်ပါတွေကိုတင်ပြပေးပါမယ်ရှင်။သမ္မတဩဘားမားလက်ထက်ကျန်းမာရေးစောင့်ရှောက်မှုကိုအစားထိုးရေးဥပဒေချမ်းကိုမဲခွဲဆုံးဖြတ်ဖို့ Republican ဘက်ကနောက်တစ်ကြိမ်ထပ်ရွှေ့ဆိုင်လိုက်တာကြောင့် American ပြည်ထောင်စုရဲ့ကျန်းမာရေးစောင့်ရှောက်မှုအနာဂတ်နဲ့ပတ်သက်လို့မေးခွန်းထုတ်မှုတွေဆက်ရှိနေပါတယ်။ဒီတော့တွင်ပြီးခဲ့တဲ့နှစ်ရွေးကောက်ပွဲကာလ Hillary Clinton ကိုတိုက်ခိုက်နိုင်မဲ့အချက်လက်တွေရုရှားဘက်ကရယူရေးသမ္မတ Trump ရဲ့သားစ조사ခဲ့တဲ့ဆိုတဲ့ email တွေထွက်လာတာကြောင့်နိုင်ငံရေးအရအထည်နာရာတွေကိုပြန်ပြီးတော့အဖက်ဆယ်ရေးသမ္မတ Trump နဲ့သူ့အဖွဲ့ကအပြင်းထန်ကြိုးပမ်းနေပါတယ်။ Michael Bowman ပြပို့တဲ့သတင်းကိုဦးသိန်းထိုက်ဦးကတင်ပြပေးပါလိမ့်မယ်ရှင်။သမ္မတ Trump နောက်ဆုံးထုတ်ပြန်တဲ့ Twitter ကရေးသားချက်မှာသတင်းမီဒီယာတွေကဒီမိုကရေစီကိုနှောင့်ယှက်ဖျက်ဆီးနေပြီးသူသား Trump Jr. အပေါ်မှာမတရားဟုဆိုပြီးစွပ်စွဲပါတယ်။သူသားနဲ့ပတ်သက်လို့လည်းသမ္မတ Trump ကိုယ်တိုင်ခုလိုပြောထားတာပါ။My son is a wonderful young man. သူကတိတ်ကိုအံ့ဩစရာကောင်းထူးချွန်တဲ့လူငယ်တစ်ယောက်ပါ။သူကရုရှားရှစ်နေတယောက်နဲ့တွေ့တာပါ။ရုရှားအစိုးရရှစ်နေမဟုတ်ပါဘူး။ရုရှားရှစ်နေတယောက်နဲ့တွေ့တာပါ။ဒါပေမဲ့လည်းရုရှားထောက်လိုင်းရေးနဲ့ဆက်ဆက်မှုရှိနေတဲ့ရုရှားအစိုးရဂျိုစောနေသူတွေအဲ့ဒီ2016ဇွန်လကစီးဝေးမှာပါဝင်တက်ရောက်တယ်လို့သိလာကြတဲ့အတွက်သမ္မတထရန့်ရဲ့ရှင်းောက်ကွယ်လွဲတဲ့ပြောကြားချက်တွေအပေါ်အသေးစိတ်စီစဉ်မှုတွေရှိလာနေပါတယ်။Democratic outlet of Adam Schiff က ABC ရုပ်သံကိုအခုလိုပြောပါလေ First said no such meeting ever happened and then he said the meeting was about adoptions and then သူပထမပြောခဲ့တာကဒီလိုတွေးဆောင်ခဲ့တာမျိုးလုံးဝမရှိခဲ့ဘူးဆိုတာပါနောက်ပြီးအစည်းအဝေးကရုရှားကလေးတွေမွေးစားခွင့်နဲ့ပတ်သက်ပြီးပြောဆိုဖို့လို့ဆိုပါတယ်အခုတော့ဝန်ခံလာပါပြီ Hillary Clinton နဲ့ပတ်သက်တဲ့အချက်လက်တွေရချင်လို့ဆိုပြီးတော့အစည်းအဝေးမှာဘသူတွေတက်ခဲ့တယ်ဆိုတာသူမပြောခဲ့ပါဘူးဒီတော့သူသား Trump Jr. ပြောတိုင်းကျွန်တော်တို့ယုံလို့မရပါဘူးဒီကြတာကသမ္မတပြောတဲ့အတိုင်းလဲကျွန်တော်တို့လက်ခံလို့မရပါဘူးသမ္မတထရန့်ရဲ့ရှင်းနေ J School ကတော့ ABC ရုပ်သံကနေခုလိုတုံ့ပြန်ပါတယ် Donald Trump Jr. himself said things should have been done different Donald Trump Jr. ကိုယ်တိုင်ကလည်းဒီကိစ္စတွေမှာဒါမျိုးမလုပ်သင့်ခဲ့ဘူးလို့တော့ပြောထားခဲ့တာပါဒီလိုပြောရင်မဲ့လည်းဘယ်ကိစ္စမှာတော့ဥပဒေကိုချိုးဖောက်ခဲ့တာမရှိပါဘူးသမ္မတထရန့်ရဲ့သားနဲ့ရုရှားရှင်းနေတွေ့ခဲ့တဲ့ကိစ္စ Donald Trump လုံးဝမသိခဲ့ဘူးဆိုပြီးသမ္မတရဲ့ဥပဒေအဖွဲ့ကငြင်းဆုံနေပါတယ်ဒါကြောင့်လေထက်လွတ်တော်တရားရေးကော်မတီက Trump Jr. ကိုယ်တိုင်လာပြီးတော့ဒီသတင်းပတ်လောက်စောနေသမျှလာစစ်ဆေးခံဖို့ခေါ်ထားခဲ့တာပါ Trump Jr. ကတော့ Fox ရုပ်သံကနေသူ့ဘက်ကလည်းဒီကိစ္စကိုထင်သာမြင်သာရှိအောင်ပုံမှန်လေးလေးရှင်းပြဖို့သိက္ခာလိုလားတဲ့အကြောင်းနဲ့လူတိုင်းနဲ့လည်းပူးပေါင်းဆောင်ရွက်နေပါတယ်ဆိုပြီးပြောဆိုသွားခဲ့ပါတယ်ဒေတာတွင် Republican ထက်လွတ်တော်အမတ် John McCain မျှော်လင့်မဲ့မျက်စိခွဲစိတ်ကုသမှုခံရတဲ့အတွက်Republican ဘက်ကကျမ်းမာရေးဆောင်ရှားမှုဥပဒေချမ်းမဲခွဲမဲ့အစီအစဉ်ကိုရွှေ့ဆိုင်းလိုက်ပါတယ်။ဥပဒေချမ်းတည်ပြုနိုင်ရေး Republican တွေအနေနဲ့ Democrat ဘက်ကကန့်ကွက်မဲကိုရင်ဆိုင်နိုင်ရေးမှာထောက်ခံမဲအပြည့်ရနိုင်သမျှရဖို့ရည်ကြီးပါတယ်။ဒါပေမဲ့လည်း Susan Collins တို့လို Republican ထဲလွှတ်တော်အမတ်တွေကိုယ်တိုင်ကဥပဒေနဲ့ပတ်သက်ပြီးစိုးရိမ်နေကြောင်းအခုလိုပြောနေတာပါ It could lead to insurance plans Republican အစီအစဉ်ကတကယ်တမ်းကျကျန်းမာရေးစောင့်ရှောက်မှုအာမခံပေးတယ်ဆိုုံပေးတဲ့အစီအစဉ်ဖြစ်သွားနိုင်ပါတယ်အရင်ကတည်းကယောဂရှိပြီးသားသူတွေအပါအဝင်ဆင်းရဲတဲ့သူမကျန်းမာတဲ့သူတဦးချင်းစီရဲ့လာစဉ်အရေးကြပေးရငွေတွေတိုးလာနိုင်ပါတယ်ဒီလိုပြောဆိုတာတွေရှိနေပေမဲ့လည်းသမ္မတထရန့်ကိုယ်တိုင်ကအဆုံးသတ်မှဈေးနှုန်းတက်တက်သာသာနဲ့တိတ်ကိုကောင်းမွန်တဲ့ကျန်းမာရေးဆောင်ရွက်မှုအာမခံကိုရကြမှာပါဆိုပြီးပြောနေတုံးပဲဖြစ်ပါတယ်။ဒီသတင်းပတ်ထဲမှာပဲလွှတ်တော်ဗန္ဒာရေးကော်မတီက Republican ဘက်ကဆိုပြထားတဲ့ပြန်လည်ပြင်ဆင်တဲ့ကျန်းမာရေးဆောင်ရွက်မှုဥပဒေချမ်းရဲ့တည်ရောက်မှုကြိုတင်ခန့်မှန်းချက်ကိုထုတ်ပြန်မှုရှိပါတယ်။ဒီခံမှန်းချက်ထွက်လာပြီးရင်တော့ဘလို့ရက်တည်မလဲမဆုံးဖြတ်ရသေးတဲ့ Republican အမတ်6ယောက်လောက်ဒီပြင်ဆင်ချက်ကိုထောက်ခံမလားကန့်ကွက်မလားသူတို့သဘောထားကိုကြီးညာလာနိုင်ကြောင်းပါခင်ဗျာ